ဘာလဲဟိုကတော့လေ ပပကစားချင်တယ်လား နေလားရိတ်ထားရလား Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကလေချိုးကလေအိမ်မှာလေထမင်းလည်းတိတ်မစားချင်ဘူးဆိုတော့မုတ်တီလည်းရှိတော့မုတ်တီဖတ်လေးရှိတော့မုတ်တီတုတ်စားမယ်ဆိုပြီးတော့လေပုံမှန်ဆိုရင်လေချိုးကလေအများစားတဲ့ဟာကိုပဲလှုပ်ဖြစ်တာများပါတော့ချိုးတယောက်ထက်အတွက်ဆိုရင်တော့ချိုးဒီလောက်မလှုပ်စားဖြစ်တာကြာပြီဒီနေ့ကတော့လေလို့ငါမုတ်တီတုတ်လည်းမစားတာကြာပြီဆိုပြီးတော့အဲ့ဒါစီနီလေးလှုပ်လိုက်တာပေါ့နော်ခုနတော့စီနီလေးပေါ့ပါပရိကာလေးနဲ့စီလေးနဲ့လေအဲ့ဒါလေးကိုကြိုထားတာအဲ့ဒါစီနီနောက်ပြီးတော့ဒီချက်တော်ဖြူစီဂျက်ကလေးကလည်းကြိုးလောက်ထားရှိနေတယ်ဆိုတော့ချက်တော်ဖြူစီဂျက်လေးနဲ့ပြီးတော့တခါကျော်ကဒီချက်သားလေးကိုလေချက်သားလေးလည်းချက်ထားရှိတယ်ဆိုတော့အဲ့ဒါချက်သားလေးလည်းထည့်တယ်ငဖယ်လေးလည်းထည့်တယ်ကိုရှောက်တုတ်တော့ပဲပြီးလို့ရှိရင်တံပြတိလေးနဲ့ပေါ့နော်ခုနပဲမုတ်လေးနဲ့ငရုတ်တိမုတ်လေးနဲ့သူကလေးတွေလည်းစားမှာမဟုတ်ဘူးပေါ့နော်ချို့မျိုးသားအဲ့လိုမျိုးအတုတ်လို့အတုတ်ဆိုရင်သူတိတ်တော့မကြိုက်ဘူးဆိုတော့ချို့တယောက်ထက်တိတက်တဲ့ဆိုချို့တော်ရုံမစားဖြစ်ဘူးအဲ့ဒါဒီနေ့လှုပ်ပြီးတော့ပေးမိလိုက်တာကောင်းတယ်လည်းကြိုက်တယ်လည်းဒါမှနည်းနည်းဆက်တယ်လည်းချို့မျိုးသားအဆက်စားရနေဆိုတော့လေနာမသူအဆက်မရှိတဲ့ဟာမျိုးတုတ်ပေးအောင်ပါဒီမုတ်တီတုတ်လေးဆိုတော့ရေနံချောင်းမှာကိုနေထူးနိုင်တဲ့ရိုက်ကားရိုက်တော့လာမှတတိယသွားဒီရေနံချောင်းမှာလေရှူတေရိုက်ပြီးဆိုရင်ရှူတေပြီးပြန်ပြီးဆိုရင်ညနေပိုင်းဆိုရင်လေအဲ့လိုမျိုးလေလမ်းဘေးလေးမှာလေအဲ့လိုမုတ်တီတုတ်ဆိုင်တစ်ဆိုင်ရှိတယ်ကိုနေထူးနိုင်ညနေဘက်ဆိုရင်ရှူတေပြီးဆိုရင်မုတ်တီတုတ်ဆိုင်လိုက်ပို့တာပေါ့နော်မုတ်တီတုတ်သွားစားတာအရင်စားလို့ကောင်းတယ်ရှိသေးလားတော့မသိဒီရေနံချောင်းမှာလေကိုနေထူးနိုင်ကြုံမပဲမေးကြည့်ရမယ် โอเคဇူဇူမအစုပ်တော့လို့ခေါ်တယ် ဟဲ့နေဘာလို့မကြည့်ဘူးကြည့်ကောင်း ဇူဇူတော့ဆုပ်ရမယ်ဇူဇူတော့ ဒီတော့ဆောတပြတ်တင်းနေတယ်ချိုးကြတော့ဗာလဲအဲ့ဒါကိုဗာလဲဟိုကတော့လေ ပပကစားချင်တယ်လားနာမကြည့်မသိတော့ တမို့ဒီတော့ဆက်ထားတာမုတ်ဒီတော့ မကြည့်မသိတော့ ကိုနေထူးနိုင်တဲ့ဒီဗီဒီယိုလေးကိုကြည့်မိခဲ့မယ်ဆိုရင်ကိုနေထူးနိုင်ရဲ့မြေနိုင်ချောင်းမှာမုတ်တီတုတ်ဆိုင်လေးရှိသေးလားလို့ရှိသေးပြောပေးပါချိုတတိယနေပါတယ်လို့ဒီဆိုင်လေးကို ဝီဒီယိုထပ်ပေးလိုက်မယ်တိတ်ပြီးထားမယ် ဆောတော့ကောင်းစားမှာကိုသူတို့ကြိုက်မှာမဆောတော့ကောင်းစားပါ You wanna try it? Oh me wait ထဲလာမထဲမဆက်ဘူးတိတ်မဆက်ဘူးနမလာကြည့်ရ try it တကယ်ပြောလားရောပြင်မောမပြောနဲ့နော်မြင်ရလားကောင်းလားအမေမြင်တော့ပဲပျောက်ကြောက်နေတော့ပေါ်လေ ကောင်း ဟမ်ကောင်းတယ်နော် I told you